မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြောက်ရီမြို့ခုခံကာကွယ်မှုစစ်ဆင်ရေးမပြီးဆုံးတဲ့၍အောင်ပွဲခံရမှရှိပဲမြို့ကိုလည်းအုပ်ချုပ်မှုမစတင်သေးကယန်အန်လီကယန်ဂျီယိုပီဒီအက်မဟာမိတ်ပူးပေါင်းတက်များပေါ်ဒီသူများယုံကြည်မှုရှိကြရင်ကယန်ယူတိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ် ကယန်မြို့သားစီယုံကယန်ယူအနေဖြင့်မြောက်ရီမြို့ခုခံကာကွယ်မှုစစ်ဆင်ရေးမပြီးဆုံးသေးရအောင်ပွဲခံရမှရှိပဲမြို့ကိုလည်းအုပ်ချုပ်မှုမစတင်သေးကြောင်း KNN ဦးဆောင်တဲ့မဟာမိတ်တော်လှန်ရေးပူးပေါင်းတပ်များပေါ်ပြည်သူများယုံကြည်မှုရှိကြရင်ကယန်ယူ ဘဟုအလုံးမှုဆောင်ဘရိုဆော့တော်နီကတိုက်တွန်းပြောဆိုလိုက်ပါတယ်။တိုင်းအခြေစိုက်မီဒီယာဖြစ်တဲ့ The Reporter နဲ့တွေ့ဆုံမေးမြန်းကမ်းမှာ၎င်းကအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။ကယန်မြို့သားစီယုံ KNU အနေဖြင့် အကျန်းဖက်စစ်ကောင်စီနဲ့ညှိနှိုင်းရမှရှိကြောင်းလက်တလောမြောက်ရီမြို့အခြေအနေနဲ့ပတ်သက်၍စစ်ဆင်ရေးများမပြီးဆုံးသေးရတရားဝင်အုပ်ချုပ်မှုမြောက်ရီမြို့မှာမစတင်သေးကြောင်းစစ်ဆင်ရေးပြီးဆုံးရင်ပထမဦးဆုံးလုံဆောင်ရမည်ဖြစ်ပြီးလက်ရှိမှာစစ်ကောင်စီစစ်ကြောင်းများက ကော့ဂရိတ်မြို့အနီးမှာဖြတ်တောက်ပိတ်ဆို့ထားကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်တရားနီးပါးသေဆုံးပြီးစစ်တပ်၏တန်ကြပ်ကတင့်ကား ကျွန်တော်တို့အနေနဲ့ပြောချင်တာကရှေ့တန်းမှာရှိတဲ့ကယန်အန်နဲ့ကယန်ဒီယိုပီဒီအက်မဟာမိတ်ပူးပေါင်းတပ်တွေအပေါ်မှာယုံကြည်မှုရှိပါမြောက်ရီမြို့ကိုစစ်တပ်ကအရင်လိုလွယ်လွယ်နဲ့ပြန်သိမ်းလို့မရပါဘူးကျွန်တော်တို့အနေနဲ့လက်ရှိမှာစစ်ဆင်ရေးအဆုံးသတ်နိုင်ဖို့စောင့်ဆိုင်းနေပါတယ်ပြီးရင်တော့မြို့ပြအုပ်ချုပ်ရေးတွေကျွန်တော်တို့လုပ်ပါမယ်လက်ရှိမှာတော့မြောက်ရီမှာနိုင်ငံရေ
ဦးစားပေးပထမဖြစ်ပြီးနေပယ်အားလုံးမှာပေါ်လစီများချမှတ်ရန်လည်းအစီအစဉ်ချမှတ်ထားကြောင်းလူလူအတွက်အကောင်းဆုံးလှုပ်ဆောင်သွားမည်ဖြစ်ပြီးစစ်ကောင်စီကဲ့သို့အုပ်ချုပ်မည်မဟုတ်ကြောင်းလူလူနှင့်အတူပန်းတိုင်တို့အလုံးလုံးသွားမည်ဖြစ်ကြောင်း၎င်းကဆိုပါတယ်နိုင်ငံရေးအရာလည်းတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များနဲ့အတူပူးပေါင်းဆောင်ရွက်နေပြီး NUG, KNPP, CNF, KIO တို့နဲ့ဘုံပန်းနိုင်တို့ခြိတက်နေကြောင်းအထူးသဖြင့်စစ်တပ်ကနိုင်ငံရေးမှထွက်ခွာပြီးလုံးဝဆွတ်ဖက်ခြင်းမပြုရဲ2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရန်စစ်တပ်ကျူးလွန်တဲ့ပြစ်မှုများအတွက်တရားမျှတမှုယူဆောင်ရန်အနာဂတ်ဒီမိုကရေစီဖက်ဒရယ်အစိုးရမှစစ်တပ်ကိုပြုပြင်ပြောင်းလဲရန်တို့အတွက်ပူးရဲအလုံးလုံးနေကြောင်းပြောဆိုပါရယ် KNU အနေဖြင့်ကော်တူလေးပြည်တည်ထောင်သွားမည်ဖြစ်ပြီးကော်တူလေးပြည်ဟာကရင်တိုင်းရင်းသားများအတွက်သာမကတိုင်းရင်းသားအလုံးနဲ့အတူလက်တွဲနေထိုင်သွားမည်ဖြစ်ကြောင်းပြောဆိုပါရယ်အခြားတစ်ဖက်မှာလည်းမြောက်ပြည်မြို့ကိုလုံခြုံရေးတာဝန်ယူထားတဲ့ BGF အတွင်ပြောင်း KNA တပ်ဖွဲ့အနေဖြင့်လက်နက်များပြန်အပ်ရန်စစ်ကောင်စီက KNA ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူကိုပြောဆိုလာပြီးလက်နက်များပြန်မအပ်ပါကရွှေကုတ်ကိုကိုတိုက်ခိုက်မိဟုချင်းချောင်းနေကြောင်း Thai PBS တို့ကသတင်းဖော်ပြထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရမဲသိန်းအမှတ်၈လေးကျင့်ရေးကျောင်းအုပ်ရဲမှုကြီးမျိုးတန့်ကျော်ကတနန်းသူရဲမေတချို့ကိုကာမလိန်လယ်မှုဖြင့်အတ္တမပြုခြင်းမှုများဖြစ်ပွားနေတော့လဲတိုင်ကြားမှုလုံမရဖြစ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းရမဲသိန်းမြို့နယ်အမှတ်၈ရဲလိကျင့်ရေးတနန်းကျောင်းမှကျောင်းအုပ်ကြီးရဲမှုကြီးမျိုးတန့်ကျော်ကတနန်းသူရဲမေတချို့ကိုကာမလိန်လယ်မှုနှင့်အတ္တမပြုခြင်းမှုများလှုပ်ဆောင်ခဲ့တော်လဲအစဉ်ချင်းချင်းချမှုများကြောင့်အထက်တို့တိုင်ကြားမှုမလုပ်ရဲတိုင်ကြားမှုလုံမရဖြစ်နေကြောင်းရဲတရင်ရှင်မြင့်နှင့်အတ္တမပြုခြင်းခံရသူကာယကံရှင်ရဲမေတို့ကပြောဆိုပါရယ်စစ်တပ်ကတို့ကြောင့်စင်စစ်အရာရှိဘဝမှာရဲတပ်ဖွဲ့ဘက်သို့ရဲအရာရှိကြီးအဖြစ်အသွင်ပြောင်းလာခဲ့သောရဲမှုကြီးမျိုးတန့်ကျော်ဟာ AR တိုင်းဒုတိယတိုင်းရဲတပ်ဖွဲ့မှုအဖြစ်တာဝန်ထမ်းဆောင်ခဲ့ရမှာအာဏာသိမ်းမှုမတိုင်မီ2020ခုနှစ်နှစ်ကုန်ပိုင်းမှာရမဲသိမ်းမျိုးအမတ်တရဲလိကျင့်ရေးတနန်းကျောင်းမှာကျောင်းအုပ်ကြီးအဖြစ်ခန့်အပ်ခဲ့ရကြောင်းရဲမှုကြီးမျိုးတန့်ကျော်ဟာဇနီးဖြစ်သူဒေါ်အေးအေးငိမ့်နဲ့အတူတနန်းကျောင်းသို့ပြောင်းရွှေ့လာကြောင်းသိရှိရပါသည်ရမဲသိန်းအမတ်တရဲတနန်းကျောင်းဟာအထက်အားဖြင့်ရဲမေများကိုတနန်းများပို့ချနေရာနိုင်ငံတော်မှတနန်းသူရဲမေများလာရောက်တနန်းတက်ရကြောင်းအရာရှိမဟုတ်သောအခြားဆင့်ရဲမေများတနန်းတက်စဉ်ရဲမှုကြီးမျိုးတန့်ကျော်နှင့်ကိုရေးအရာရှိရဲအုပ်တို့ကရုပ်ရည်ပြပြပြီးကိုခန္ဓာအချိုးစားကောင်းမွန်သောရဲမေတချို့ကိုရုံးခန်းသို့ခေါ်ဆောင်၍မိသားစုကိုစောင့်ရှောက်ပေးမည်ဖြစ်ကြောင်းယာရုတို့နှင့်နေရာကောင်းရရှိအောင်စောင့်ရှောက်ပေးမည်ဟုပြောဆိုကြောင်းရင်းနောက်ခေါက်ရိုက်သွားချိန်ပြမခီးစင်များမှအဆိုပါရဲမေတချို့ကိုခေါ်ယူသွားပြီးကာမလိန်လယ်မှုနှင့်အတ္တမပြုခြင်းမှုများလုံဆောင်ခဲ့ခြင်းဖြစ်ကြောင်းရဲတရင်ရင်းမြစ်ချို့ကဆိုပါသည်ရဲမှုကြီးမျိုးတန့်ကျော်ကအခြားသောရဲမေတဲတချို့ကိုရှာဖွေ၍လိမ်ပိုင်းဆိုင်ရာအမျက်ထုတ်မှုနှင့်ကာမလိန်လယ်မှုများဆက်လက်လုံဆောင်လာချိန်မှာကိုရေးအရာရှိတဖွဲ့ဖြစ်နေတဲ့ရဲအုပ်ကပြုကျင့်ခံရပြီးတဲ့ရဲမေကိုထပ်မံ၍အတ္တမပြုကျင့်ခြင်းနှင့်ပြုကျင့်ရန်စူးစမ်းမှုများပေါ်ပေါက်နေကြောင်းသိရှိရပါသည်
อาจารย์กูใจมุกอะไรจังมาเป็นดูผู้สูงเรียนจิโมอเมริกันก็เนี่ยกูมีตาสูงกว่าที่ใครมุกเป็นเลยสิลามาโมไม่ได้ยังจะบูจังสาจะต่อเจ้ามุจิกูยี่ยาสิเจ้าก็จังอุจิกันยามาโกคอร์เรสูบีตัวจุ๊กไห้เนี่ยจังอุจิจงเงามาเจ้ามุจิเนี่ยยามาเดียวเทตุยาวาเร่จังอุจิจงมุจิมีแต่จอสิยาวโตเนี่ยมีบาริกะงามไม่สวยสิกาเตสเนี่ยกูสังชาวบีบูมาจ้าลาลูคอยอยู่ที่สูงเนี่ยสูบีเปียวาเร่ลูกอาจารย์ชิระ ตัวก็ยังใช่เจ้ามาเดเซมาจ้าวเปล่าเลยเอริโลไม่จ้าขนาดขอบีจุ้ยน่าดอนยามาโกข้าวกินตัววุ้นไล่เข้าบ้านสูบีข้อทบีตามยาพิจิมาเลยเอรินิกาสับีเอรินเตียนเต็นเดลูจ้าวเพียงกูตุกันเอข้อทบีตามยาพิจิน่าลิจิงสิเกว่าวีทับเย่บูจูซาเรค่ะแต่จ้าวจูซาเรค่ะมามีบาริโกเชกเวมีลินเลตันจ้ารามยูเนเยจูเมสุราริจ้าไม่เปลี่ยนไม่สวยเปียบารีน่าดูข้ามาเจ้ามุจิเอโกยี่ยาชิลูพิเนเรเจ้าก้าวจ้าวยองกันโกข้อบีตามยาพิจิมบู จูซาบาร์เอคุณเอาส่งที่อะไรก็ใช่ไหมเลยเอริโลตันนั่นดูเรียบจุ๊บเจ๊งขยันราชีบีแต่ใจยังใจเนี่ยตัวแต่เปล่าตัวเอาลบยังไม่มีบารีว่าทราบเพียงไม่สูรุไม่ใจยังจะบุกการยังเชื่อใจไม่กับเปล่าเลย เจ้ามือจิ้มยูแต่จอดูที่อาเจ้าเพื่อมือเปียดดาวินแทนสังเกตอีอารีใจเจ้าเพื่อมาเจ้าทิ้งเชื่อมยึกกามูมยูแต่จอฮะอีอารีใจมาดาวินแทนสังเกตสิงาเลยและเอาเงาตาเชื่อมิดโชโกกามาเลเลมูเนอจะมาพิจิตรมือเฉพาะเกบูจ้าเชื่อมเชื่อมยังกูสนิทเชื่อตัวกังวิจิเปียวเจเจแต่จ้าจ้าพอไม่เอาชีวิตเลือกสังเกตบูจ้าที่เชียบาร์เอ ในท้องนั้นเสกุลในสุไลลาเจนในอดีตสุยาเลเทปีเดียวันจีธานามีมาในงานเจ้าเพื่อมาเจียรู้กันจบเจ้ามุจจ์สมุทรหาเจ้าเพื่อเวียมโยตมีเจ้ามีมีอาโกลิมัยสัยอเมียทงมุพีเจียอยู่แข่งกียาปีท้องต้นในชาวเมฆแข่งกียาเจ้าโจดูเจ้ามีมีอาโกลิมัยสัยอเมียทงตีเจ้าท้าเจ้าเพื่อมุเจ้ามุจจ์มุตันอาเจ้าท้าโจเจ้ามุจจ์โซเคียนุโกลิสารุมาทุเปเจียอยู่ปีท้องชาวมุมีอาลูกสาวเกจ้าวที่เชียบาร์เอ สำหรับเจ้าเสบียงเมื่อเดือนจันทร์นี้มีเจ้ามือเนี่ยจะยื่นบัญชีกู้เสียจ้างทุลาร์ในสิทธิ์กู้ทรัมป์เพียงปงเจมุสิตาในอุติสงในตรีโกจินเสบียวามีแมนเดลีได้มีเจ้ามือเนี่ยจะยื่นบัญชีกู้เสียจ้างทุลาร์ในจันทร์เป็นสิ่งสิทธิ์ตามยาโก้ทรัมป์เพียงปงเจไต่ขยายเสบียมาในอุติสงจ้างยื่นแจ้งขยายใจเย็นเจ 27 Revolution，27 Revolution for Drone，为嘛单位是独特个标价话嘞？伊比拉实施个面前有呢，对面部只要个十张图要是来嘞，真拍实在十张个，当然伊只拍面个，只用片本地超龙检查大概开张的是阿话嘞。现在开幕的真拍实讲是在当面，他们在山里嘞，你无上部只要包规个比十讲是在当个部规真比对上个，这个怎样也都来面标价张的是阿话嘞。 27 Revolution for Drone อภัยในตัวยินเจนสุดเซมเจ้าจ้าจับเวมันเดลีเขียนใจยินโตจังมินจะเมย์เจ้าจ้าจับเวยินเจนมิวเน่ปากกาปาMG10เจ้าจ้าจับเวรูกาปูบังลูกสาวเกจิมพิจารณ์ที่ชิอาบาร์เอ